စကိုင်းတိုင်းဒေသကြီးကံဘလူမျိုးနယ်ဒါပဇီကြီးကြီးရွာရဲ့ဖြစ်ရကြီးပေါ့နော်အခုဆိုရင်ဒါပဇီကြီးကြီးရွာရဲ့လူမျိုးတုံးအကြက်ဖက်ဘုံချင်းမှုကြီးဟာအခုဆိုကဘာကြော်သွားခဲ့ပြီဒါပေမဲ့ဘဘုံတို့ဒီလိုအကြမ်းဖက်လူသက်မှုပေါင်းများစွာနဲ့ဘုံတို့ကဘာမကြော်ခြင်းဘူးအခုလိုကဘာကြော်တာကိုလည်းဘဘုံတို့အင်မတန်မှဝမ်းနေတယ်ပေါ့နော်ဘာဖြစ်လို့လဲဆိုရင်လူအသက်ပေါင်းများစွာစတိခံရပြီးတော့မှကဘာကြီးကတဏှာဖို့အတွက်ဘုံတို့ကဘာကြော်ရတယ်ဆိုတာဖဲကောင်းမလဲကဘာကြော်မယ်ဆိုလဲဘုံတို့တခြားနီးလန်းအနေနဲ့ကဘာကြော်လို့ရတယ်ပေါ့နော်ဒါကြောင့်မနေ့ကဖြစ်ပွားခဲ့တဲ့ပကြီးကြီးကြေးရွာရဲ့ဖြစ်ရဆိုးကြီးဟာဘုံတို့နောက်အနာဂတ်မှာဘယ်တော့မှမပြောက်လို့မရတဲ့အနာဂတ်ရဲ့တမိုင်းတစ်ခုဖြစ်တော့မှာပေါ့နော်ဆိုတော့ဒီကနေ့ဧဘရဆန်နီယနေ့မှာဘဘုံပြောပြမိပါကလက်ရှိကမ်းဘလူပဇီကြီးနောက်ဆုံးရထားတဲ့သတင်းအခြေအနေပေါ့အခုဘာတွေဆက်ဖြစ်နေလဲဆိုတာကိုဘဘုံပြည်သူလူထုကိုပြောပြပြီးတော့မှာဖြစ်ပါတယ်ဆိုတော့ဘဘုံတို့ပထမအဦးဆုံးအနေနဲ့အခုပဇီကြီးကြေးရွာရဲ့နောက်ဆုံးသတင်းအချက်လက်ရသေးဆုံးသူပေါင်းဒါလုံးဝအတိမပြုတ်နိုင်ဘူးเนาะသေဆုံးသူခန့်မှန်းကြီးအနည်းဆုံး150လောက်ရှိတယ်သေဆုံးသူခန့်မှန်းကြီးအနည်းဆုံး150လောက်ရှိတယ်အဲ့ဒီ150ထဲမှာထူးကြတာက PDF တွေမဟုတ်ဘူးဘုန်းတို့ပြည်သူတွေအမျိုးသမီးတွေခက်လေးတွေအမျိုးသမီးဆိုရင်ဒါ50ကျော်ခန့်အမျိုးသမီး50ကျော်ခန့်ပါတယ်အမျိုးသမီးတွေဆိုတာဒါပြည်သူတွေပဲလीပြီးတော့ခလေးတငယ်2နှစ်အရွယ်3နှစ်အရွယ်4နှစ်အရွယ်စုစုပေါင်းဘုံတို့30ကျော်မယ်အနည်းဆုံးဒါကြောင့်ဘုံတို့ပြည်သူတွေကိုမရောက်လိုက်စစ်တပ်ဟာရည်ရွယ်ချက်ရှိရှိနဲ့ဘုံကျဲအကြံဖတ်တက်ဖြတ်ခဲ့တယ်ပေါ့နော်အခုတိုင်ရန်ရထားတဲ့သူက100နီးပါးရှိပါတယ်တိုင်ရန်ရထားတဲ့သူက100နီးပါးရှိအဲ့တော့နောက်ဆုံးရဒီသတင်းအချင်းတွေကိုဟိုတို့ခြုံငုံသုံးသပ်လိုက်လို့ရှိရင်လက်ရှိက150လောက်သေးထားတယ်တိုင်ရန်ရထားတာက80 90လောက်ရှိတယ်အဲ့ဒီဒိုင်ယာရထားတဲ့သူတွေကလည်းပဲအသက်ရှင်မှုလုံးဝမသေးကြအောင်တချို့ရှင်ကျင်လည်းရှင်မယ်တချို့မရှင်ကျင်လည်းမရှင်ဘူးတကယ်လို့အသက်ရှင်ခဲ့ရင်တော့မှလောကကြီးထဲမှာဘလို့မှရင်မဆိုင်နိုင်တော့အောင်ဘုံတို့ခြေပြက်လက်ပြက်ကိုရင်းငါးတွေဆုံးရှုံးသွားကြပြီအလိုအမတန်မှပြင်းထန်တဲ့ပေါင်900ရှိတဲ့ဘုံကြီးနဲ့ရဲဆက်ဆက်အကျဲခံရတာဗျာပေါင်900ဆိုတဲ့ဘုံကသူ့ရဲ့အရှိက5ဘီလောက်ရှိတယ်လုံးဘက်ကလူတကူစာလောက်ရှိတယ်အဲ့တော့ဘုံကြီးကနဲတဲ့ဟာကြီးမဟုတ်ဘူးအကြီးပဲအဲ့ဒီဘုံကြီးနှလုံးရဲ့ပောက်ကွဲတဲ့အားဗျာတည်တဲ့သူတွေကလည်းတစားစီဆုတ်ပြတ်တက်သွားတာပဲဒါဟာဘသူခန္ဓာကိုယ်လဲလို့ခွဲကြလို့မရတော့အောင်အသားတွေဟာဘုံတို့ဈေးထဲမှာအမဲသားတွေဝက်သားတွေကိုခုတ်ထစ်သားတွေပဲအဲ့လိုဆုတ်ဆုတ်ပြတ်ပြတ်ကိုဖြစ်သွားတာတစားစီကိုဖြစ်သွားတာအဲ့လိုတစားစီဆုတ်ဆုတ်ပြတ်ပြတ်ဖြစ်သွားတဲ့အသားတွေဟာလည်းပဲလူအယောက်20ကျော်ခန့်ရှိတယ်ဘသူပါလို့အတီးပြုလို့မရတော့
ไอ้ตัวดีบงซ่ามันพี่รอทายาได้ตูดิก็กูเองก็ดิอาจีส่งชงเลยอ่ะพี่ตะขำหันจีอาเปพมุนุสวย200นี้บาลောက်200นี้บาลောက်ดาอัตตะดิส่งชงตัวมาเลยพมุนุเทินมาเลยทายาญาดิก็เลยเป็นมะเนมโนอูอาจีတမယဘာနိုင်ငံຫນွေဥတော်လည်းဤတမိုင်းရှောင်းမှာအကြီးမားဆုံးအကြံဖတ်ဘုံကျဲတက်ဖြတ်မှုကြီးပေါ့ဗျာတေဆုံးသွားတဲ့ပြည်သူတွေကအဲ့ဒီနာကရွာနီးချုပ်ဆက်တယ်ဗျာရွာ6ရွာကနေပြီးတော့ပြည်သူလုံခြုံရေးနဲ့ငြိမ်းချမ်းရေးပေါ့ဗျာပြည်သူတွေငြိမ်းချမ်းဖို့ပြည်သူတွေလုံခြုံဖို့ပြည်သူအုပ်ချုပ်ရေးတွေကပြည်သူအုပ်ချုပ်ရေးဆိုတာကအကြမ်းဖက်မဟုတ်ဘူးဗျာနိုင်ငံတကာနိုင်ငံမှာလက်နက်ကိုင်ရှိတယ်အစိုးရရှိတယ်အခုလည်းပဲအဲ့ဒီဗစီကြီးကျေးရွာရဲ့ပတ်ပတ်လည်မှာကျေးရွာပေါင်း6ရွာ9ရွာလောက်ကသူတို့ကျေးရွာတွေကိုပြည်သူတွေကိုစောက်ရှောက်ဖို့အတွက်စုဝေးနေကြတာစီဝေးနေကြတာသူတို့ကျေးရွာတွေကိုဖွံ့ဖြိုးတိုးတက်ဖို့အတွက်သူတို့ကျေးရွာတွေကိုငြိမ်းချမ်းဖို့အတွက်သူတို့ကျေးရွာတွေကိုတစ်ခုခုဖြစ်လာခဲ့ရင်ကြိုတင်ပြီးတော့ကာကွယ်ပေးဖို့အတွက်သူတို့စုဝေးနေကြတာစီဝေးနေကြတာဘုံတို့ယမိယဖတွေခေါ်တာပေါ့နော်ယမိယဖတွေခေါ်တာပေါ့အဲ့ဒီယမိယဖတွေကသူတို့ကြေးရွာတွေကိုနောက်တစ်ချိန်မီးရှို့ခံရရင်လူတွေဖမ်းဆီးခံရရင်လူတွေတပ်ဖြတ်ခံရရင်ဘယ်လိုကာကွယ်မလဲငါတို့ဘာတွေလုပ်ကြမလဲဆိုတော့စုဝေးစီဝေးပွဲလုပ်နေတယ်အဲ့ဒီစူဝေးပွဲစီဝေးပွဲမှာအလှလေးလုပ်တယ်ပေါ့ဗျာထမင်းကျွေးတယ်ပေါ့လာသမျှဧည့်သည်တွေကိုဧည့်ခံကျွေးငွေးတာပေါ့ဒီဘက်မှာကကိုရက်ရွာအတွက်ကိုရက်ရွာကာကွယ်ရေးအတွက်ကိုရက်ရွာအုပ်ချုပ်ရေးအတွက်ကိုရက်ရွာလုံခြုံရေးအတွက်ကိုရက်ရွာငြိမ်းချမ်းရေးအတွက်ဒီဘက်မှာကအမျိုးသားတွေကစကားပြောနေကြတယ်ဟိုဘက်မှာကအဲ့ဒီလာသမျှဧည့်သည်တွေကိုဧည့်ခံနေတဲ့ထမင်းဝိုင်းနေဝိုင်းနေရှိတယ်ဘုရားတို့တိတိကျကျပြောရင်ထမင်းဝိုင်း18ဝိုင်းရှိတယ်ဒီဘက်မှာကအမျိုးသားတွေကဒီရက်ရွာလုံးကျုံကြီးအတွက်သူတို့စကားတွေပြောနေကြတယ်ဒီဘက်မှာကလာသမ ्या ဧည့်သည်နဲ့ကလေးတွေကထမင်းနေစားနေကြတယ်ထမင်းစားဝိုင်းစုစုပေါင်း18ဝိုင်းရှိရဲ့အဲ့ဒီဘုံကျဲခံရတဲ့အတွက်ကြောင့်ထမင်းစားနေတဲ့ထမင်းစားဝိုင်း18ဝိုင်းလုံးအကုန်သေးတာတရားမှမရှင်ထမင်းစားနေတဲ့ထမင်းဝိုင်းပေါ်အဲ့ဒီပေါင်900ရှိတဲ့ဘုံကြီးပြုတ်ကျသွားတယ်ထမင်းစားနေတဲ့နှစ်နှစ်သုံးနှစ်လေးနှစ်ခလေး30အမျိုးသမီးထမင်းစားဝိုင်း18ဝိုင်းအကုန်သေးတယ်တစ်ဖက်မှာအမျိုးသားတွေပြည်သူတွေကိုကာကွယ်ဖို့ရက်ရွာအေးချမ်းတာယာဖို့လုံခြုံဖို့အတွက်စီဝေးနေတာအဲ့ဒီအမျိုးသားတွေအကုန်သေးတယ်အဲ့ဒီအမျိုးသားတွေက60 80လောက်ရှိတယ်တခြားတစ်ဖက်မှာလည်းပဲလှုပ်ရှားသွားလာနေတဲ့လူတွေရှိတယ်။အကုန်လုံးစုစုပေါင်းရင်လူ200ခန့်လောက်ရှိတယ်။လူ200ကျော်200ခန့်200ကျော်ပေါ့အဲ့လောက်ရှိ။တန်ရကုန်တဲ့သူတွေက100နီးပါးရှိတယ်။တေကုန်တဲ့သူတွေက150လောက်ရှိတယ်။အလုံးစုစုပေါင်းဘုံတို့200ကျော်ပေါ့ထိခိုက်တန်ရရသွားတယ်ပေးသွားတယ်ပေါ့
ဘောတို့ပြည်သူတွေကြားရင်ယုံတော်ယုံမှာမဟုတ်ဘူးဒီစစ်ခွေးတွေရက်ဆက်မှုယုံမှာဝကြီးอ่ะအဲ့ဒီလောက်ဘုံကျဲတာကိုတော့မကျင်တဲ့လို့ဘောတို့ဘယ်နှကြိမ်တော့ဘုံကျဲခဲ့တယ်လဲဆိုရင်3ကြိမ်တိတိဘုံကျဲခဲ့တယ်မနက်7နာရီက1ကြိမ်7နာရီ1ကြိမ်ဘုံကျဲပြီးတော့ဟာဒီကောင်နေမသေးတဲ့သူတွေကမသေးသေးဘူးပြေးလွှားနေကြတယ်អော်နေကြတယ်ထက်ကျဲกว่าဆိုပြီးတော့တခါရဟယင်နေနဲ့ထက်ကျဲတယ်ပထမဘုံကျဲတာကဇက်တိုက်လီနေနဲ့ဘုံကျဲတာဇက်တိုက်လီနေနဲ့ဘုံကျဲပြီးတော့မသိမရှင်းနေဒိုင်ရရီဥတ္တဟိုဟိုဘက်ဒီဘက်ပြေးလွှားနေတဲ့သူတွေဟာမသိသေးဘူးဆိုပြီးတော့တခါဇက်တိုက်လီနေကတက်လာပြီးတော့တခါဇက်တိုက်လီနေနဲ့ဘုံထက်ကျဲရဟယင်နေနဲ့ဘုံထက်ကျဲတခါညနေခင်းရောက်တော့ယောဟန်ဒီချုပ်ဆက်ကပြည်သူတွေကအဲ့ဒီတေသွားတဲ့သူတွေကိုအသားစာတွေကောက်အလောင်းတွေကောက်ပြီးတော့ထင်းပုံပေါ်ပေါ်ပြီးမိရှုပ်ပေးမလို့လုပ်နေတာအဲ့လိုမိရှုပ်ပေးမလို့လုပ်နေတဲ့အချိန်မှာညနေ3-4နာရီလောက်တခါဂျက်တိုက်လီနေထက်တက်လာပြီးတော့ထပ်ပြည့်ပြန်ရောအဆုစုပါဘုန်းဘုန်းတို့ဒီရွာကိုဒီလောက်အလောင်းတွေပုံအောင်ထတ်သွားတဲ့ပြည်သူတွေကိုဘလို့အညိုတကြီးနဲ့ဒီလောက်ဘုံကျဲတက်ဖြစ်ရတယ်လေဘုန်းဘုန်းတို့စဉ်းစားလို့မရ3ချိန်တိတိကိုဘုံကျဲတာ3ချိန်တိတိအဲ့တော့ဘုန်းတို့မသေးပဲရှိမလားမသေးပဲရှိမလားအဲ့ဒါ3ချိန်မြောက်အလောင်းတွေကောက်ပြီးမီးရှို့ပေးနေတဲ့အချိန်မှာဘုံထက်လာကျဲလို့အလောင်းကောက်မီးရှို့ပေးနေတဲ့သူ၃ယောက်ထက်သေးသွားတယ်။ဘယ်လောက်ဆိုးရွားလဲဆိုတာလေ။